အေရှားဝေါ်ကုမ္ပဏီအပါအဝင်ကုမ္ပဏီရှစ်ခုကိုပြည်တွင်းမှာရှင်းနံတန်းွက်ရေးတင်သွေးတူလောင်ဖြန့်ဖြူးရောင်းချခြင်းလုပ်ငန်းတွေကိုလုပ်ကိုင်မှုအတွက်လိုင်စင်ထုတ်ပေးလိုက်ပြီးဖြစ်တယ်လို့စွမ်းအင်ဝင်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။စွမ်းအင်ဝင်ကြီးဌာနကရှင်းနံတန်းွက်ရေးဖြန့်ဖြူးရောင်းချခြင်းလုပ်ငန်းတွေကိုပြည်တွင်းလုပ်ငန်းရှင်တွေကိုစတင်ခွင့်ပြုမှာဖြစ်ကြောင်းဩဂတ်စ်လ9ရက်နေ့ကထုတ်ပြန်ခဲ့ပြီးရပ်ပိုင်းတွင်သတ်မှတ်လိုင်စင်ထုတ်ပေးခဲ့တာဖြစ်ပြီးအေရှားဝေါ်ကုမ္ပဏီ၊မြန်မာ LPGG ကုမ္ပဏီ၊ Universal Energy ကုမ္ပဏီကောင်းထက်မြန်မာကုမ္ပဏီအပါအဝင်ကုမ္ပဏီ၈ခုတို့ကိုလုပ်ငန်းလိုင်စင်တွေထုတ်ပေးခဲ့တာဖြစ်ပါတယ်။လက်ရှိမှာအဆိုပါကုမ္ပဏီတွေကရေနံတန်းွက်ရေးတင်သွင်းမှုကိုစတင်လုပ်ဆောင်နေပြီဖြစ်ပြီးဩဂတ်စ်လ23ရက်နေ့ကလုတ်ကင်ခွေးရကုမ္ပဏီ၅ခုစုပေါင်းပြီးရေနံတန်းွက်ရေး 1,980 မက်ထရစ်တန်ကိုတင်သွင်းလာခဲ့တယ်လို့သိရပါတယ်။အဆိုပါရေနံတန်းွက်ရေးတွေကိုစွမ်းအင်ဝင်ကြီးဌာနပိုင်းမြန်မာရေနံဓာတုဗေဒလက်အောက်မှာရှိတဲ့တန်လျင်ရေနံချက်စက်ရုံမှာရှိတဲ့ရေနံတန်းွက်တူလောင်ကန်တွေမှာတူလောင်ထားရှိခွင့်ပြုထားခဲ့တယ်လို့သိရပါဗျ။လုပ်ငန်းလုပ်ကင်ခွင့်ရကုမ္ပဏီတွေအနေနဲ့သတ်မှတ်ထားတဲ့စီကဲချက်တွေကိုလိုက်နာခြင်းမရှိပါကပါမစ်ပိတ်သိမ်းခြင်းပယ်ဖျက်ခြင်းစတဲ့ပြစ်ဒဏ်တွေအပြင်လိုအပ်ပါကတရားဥပဒေအရအရေးယူခြင်းကိုပါကြားခံရမှာဖြစ်တယ်လို့စွမ်းအင်ဝင်ကြီးဌာနကထုတ်ပြန်ထားပါဗျ။